ောင်းဆိုတာကတချို့သူတွေအတွက်ပြင်းစရာနေရာတစ်ခုဖြစ်နေခြင်းအကြောင်းတစ်ခုမဟုတ်တစ်ခုပြပြီးခွင့်ယူဖို့ကြိုးစားနေခြင်းမှာတော့တချို့တွေကအဲ့ဒီအကြောင်းကိုပဲခက်ခဲပင်ပန်းစွာနေရောက်ရှိဖို့ပညာသင်နိုင်ဖို့ကြိုးစားနေကြရပါတယ်။အဲ့ဒီလူတွေရဲ့မှာတော့ PNN နိုင်ငံဖိုင်းဝါရွာလေးမှာရှိရဲចောင်းသားចောင်းသူတွေလည်းအပါဝင်ပါပဲ။ဒီတစ်ခါမှာတော့မကြသေးခင်ကမှာနာမည်ကြီးလာတဲ့ PNN ကចောင်းသားចောင်းသူတချို့ရဲ့ခက်ခက်ခဲခဲပညာရှာရပုံကိုရှေ့ခေတ် online TV ကနေတင်ဆက်ပေးဖို့ရည်ချက်ထားပါတယ်။ PNN နိုင်ငံကနိုင်ငံ GDP ရဲ့5.8%အတိုင်းတုံးကိုပညာရေးအတွက်အသုံးပြုနေပြီးပညာရေးကိုအားပေးတဲ့နိုင်ငံတွေရဲ့မှာတော့တခုပါဝင်ပါပဲ။ဒါပေမဲ့ခုနကပြောခဲ့သလိုပဲဝိုင်းဟရွာလေးရဲ့ចောင်းသားចောင်းသူတွေကတော့ចောင်းတက်ဖို့အတွက်ယာယီဝါဒရတွေနဲ့နန်းချင်းမြစ်ကိုဖြတ်ကျော်သွားရပါတယ်။ဒါပေမဲ့အဲ့ဟာကမိုးရသည်မှာတော့အလုံးမဖြစ်တော့ပါဘူး။မိုးတွေမှာတော့ဖောင်တွေနဲ့မြစ်ကိုဖြတ်ကူးကြရပြီးရေစီးအရန်တန်တဲ့အခါမျိုးတွေမှာတော့ညောပသွားနိုင်ပြီးအသက်အန္တရာယ်ရှိနိုင်ပါတယ်။အေးရောကုသသမီးတွေကျောင်းဝပညာရှာနိုင်ဖို့အတွက်မိဘတွေကလည်းရရဲ့နေနဲ့ကြိုးစားရပါတော့တယ်။သူ့ရဲ့နီလန်းကတော့ခလေးတွေကိုပလတ်စတစ်အိတ်အကြီးကြီးရဲထည့်ပြီးရေကူးကျွမ်းကျင်သူကရေကူးရင်းဆွဲခေါ်သွားဖို့ပါပဲ။အဲ့လိုရေကူးပြီးခေါ်သွားပေးရတဲ့ခလေးတွေကတော့အယောက်90လောက်ရှိလို့အချိန်မရွေးအသက်အန္တရာယ်ကြာရောက်နိုင်ပါတယ်။တရားကူးတဲ့အခါကျန်တဲ့ခလေးတွေကရင်တထိတ်နဲ့စောင့်ကြည့်နေရရဲ့ဒီအခြေအနေကိုတော့ပညာတတ်မှဆေးရည်တွင်ကလွန်မှာမို့အသက်နဲ့ရင်းနေကြပုံကတော့လက်ပြားခါစီရပါပဲအာနာပိုင်တွေကတော့ဒေသခံတွေကိုအဲ့ဒီနီလန်ကအနေရရှိနိုင်ဆောင်တတိပေးထားပြီးဖြစ်ပါရဲ့ဒါပေမဲ့ရွာသားတွေကတော့ရေစီးတန်တဲ့အခါထင်ရခတ်တဲ့ဖောင်ထက်သူ့ရဲ့ကိုယ်ပိုင်ခြေလက်တွေကိုပဲပို့ပြီးယုံကြည်ပုံရပါရဲ့အဲ့ဒီဒေသမှာတော့မကြသေးခင်ကပဲထောင်ပေါင်းလို့ထန်ရရသွားတဲ့ဒီသားခံတရားလည်းရှိခဲ့ပါသေးရဲ့အဲ့ဒီဒီသားရဲ့ခရိုင်ဥက္ကဋ္ဌဖြစ်သူကတော့ဒီပလတ်စတစ်အင်းနဲ့မြေကူးရဲ့နီလန်းကဒီဒီသားမှာအတုံးများရလို့ဆိုပါရဲ့ဒါပေမဲ့အဲ့ဒီနီလန်းကိုတော့ရေစီအရန်တန်နေရဲ့အချိန်တရားကိုဖျက်လို့မရတဲ့အခါမှာပဲတုံးဖို့တော့သူကအကြံပြုထားပါရဲ့အန်နီကြီးရဲ့မြေကိုအသက်နဲ့ရင်းပြီးဖျက်ကူးပြီးရင်တော့မှကျောင်းကူရောက်ဖို့ရှုံ့နုံနေနဲ့တော်လန်ခရီးစန်းကနေ9နာရီလောက်ဆက်လျှောက်ရပါသေးရဲ့။ကျောင်းကိုရောက်ဖို့တက်ဆွတ်ဆန်ပြားခက်ခက်ခဲခဲသွားရအောင်မို့ကျောင်းရောက်တဲ့အခါမှာတော့အိမ်မှာပဲတပတ်တာနေထိုင်ကြပြီးပေးရကြမှအိမ်ပြန်ကြတာဖြစ်ပါရဲ့။တပွိုင်းဆုံး VNN ဆိုရဲအွန်လိုင်းသတင်း website ကနေစတင်ဖော်ပြခဲ့ရဲ့။ဒီအဖြစ်ကိုတော့အစိုးရကတည်ထားမိသွားတဲ့အတွက်ဒီမိသားစု၏အပေါ်မျှော်လင့်ချက်ရောင်ကြီးတော့တန်းလာပါပြီ။အခုဆိုရင်အဲ့ဒီသတင်းကျေးဇူးနဲ့အစိုးရကတရားရီထပ်တိုးပြီးစပေးဖို့ပြင်ဆင်နေပြီလို့လည်းသိရပါဗျ။ BNN နိုင်ငံရဲ့တည်ယူပို့ဆောင်ရေးဝန်ကြီးငွေရင်ပန်းဒီကတော့ဒီចောင်းသားចောင်းသူတွေရဲ့အခြေအနေကိုကြားသိပြီးနောက်မှာ BNN နဲ့တရားထဏာကိုတက်ဆိုင်ရာဒေသခံအာဏာပိုင်တွေနဲ့အတူပူးပေါင်းဆီစဉ်ဖြေရှင်းဖို့ညွှန်ကြားထားပြီးဖြစ်တယ်လို့လည်းထုတ်ပြန်ခဲ့ပါဗျ။မြန်မာနိုင်ငံမှာဆိုရင်လည်းပညာရှာဖို့အသက်နဲ့ရင်ပြီးចောင်းသားနေရတဲ့အဖြစ်တွေအသက်ပါစတေးလိုက်ရတဲ့ចောင်းသားចောင်းသူတွေဆရာဆရာမတွေလည်းမနေပါဘူး။ဒါကြောင့်စိတ်ရည်လက်ရည်ပညာသင်နေရသူတွေအနေနဲ့လည်းမပေါ့လျော့ပဲတန်ဖိုးထားသင့်တယ်ဆိုတာကတော့အဲ့ဒီဖြစ်ရက်တွေကတက်တည်ပါပဲ။အခုဖော်ပြပေးသွားခဲ့သလိုခက်ခက်ခဲခဲကြားတတ်နေရတဲ့သူတွေရှေ့ခေတ်ပြိဿကြီးရဲ့မှာရှိရင်တော့ကိုရီးဖြစ်ရက်လေးတွေဝေမျှခဲ့ဖို့ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါရနော်။